Hello, Minglava. You know, Digni, KNU, Sunderland, Satoniga. Togana, that didn't have Patevit and then the Achan, Jutin Jaluare. Then I got Yore, Kin, Amuda, Rukado, Techniko, Tichin, Dizimbala, and Christmas, Puerto Ne, Yene, Patevi, Pianmiro, Neza de Zabu, Pianjade, Sinunia Dine, a Supondo. Payashi Kuraru, Christmas holiday pianaru, listen, Shivadeli, Eddie Lobe, P and you galebe, Elabu, Queen on you below, such a king, no don galebe, Dilobe, Dengan Gaga Yode, Dijonoro, Dian Lunga Dudego, Hobido, Elaga, Siwello Bido, P and you rebu, Rimelo, Duro, season geta, she get it, Davi Mello, Sidena Mandrale, Aloma Tigabu, Dodo. ဒီဒီကျိန်းမှာလဲဆက်ခွန်းကျိန်မြောက်ခင်အန်ယူအင်စီအဖွဲ့ကလည်းပဲနိုင်ငံတကာရောက်နေတဲ့ကိန်းအမျိုးသားတွေကိုပြန်လဲစုစည်းပြီးတော့ဆွဲဆောင်ပြီးတော့တွဲဆုံဆွေးနွေးပဲညှိနှိုင်းစကားပြောကြမယ်ဆိုတဲ့ပြောဆိုလာမှုကတော့ကျွန်တော်တို့ကြိုးစားပါတယ်ဗျာဒါပေမဲ့လို့ခင်အန်ယူရက်ကိုလည်းယူရင်းချင်မယ်လို့လည်းပြောပြနေတယ်ဒါပေမဲ့ခင်အန်ယူရက်နဲ့ပတ်သက်ပြီးတော့ကျွန်တော်နည်းနည်းလေးပြ
ကျွန်တော်တို့ဒီဗိုလ်ချုပ်ကြီးများလက်ထက်ဗိုလ်ချုပ်ကြီးတမ်လာဘောလက်ထက်ကျွန်တော်တို့ဥပဒေလက်ထက်မှာလည်းပဲ KNU ရက်ကိုစနစ်တကျနဲ့ဒါလုတ်ကင်ဆောင်ရွက်ခဲ့တာကကျွန်တော်တို့ဒီ KNU တွင်းရင်းမှုအဒီပြုမှတ်ရရဲ့ဒါစီစဉ်တဲ့အဒီမူနဲ့ပေါင်းတဲ့စီးနဲ့ကန်နေပေါ့အဲ့ဒီလိုတုံးသူတို့ကလုတ်ခဲ့တာကစနစ်တကျနဲ့ဆိုတော့နိုင်ငံတကာကခင်ဥရက်ကလည်းပဲတရားဝင်တာဝ
ဒါကိုတက်မှာခုနှစ်ခုဖြစ်တဲ့အဲ့တော့ကလက်မခံဘူးတဲ့ထ
ထုတ် လည်း မထုတ် ပြန် ဘူး တဲ့ အဲ့ဒီ အနေထား နဲ့ ပတ်သက် ပြီး ပြန် ကြည့် မယ် ဆိုရင် KNU ရဲ့ အနေထားက ကတောင်း တလွဲ ထင် တလွဲ နဲ့ ကြိုက် နေတာ အဲ့တော့ တစ်ဖက်မှာ လည်း ပဲ ရန်သူ နဲ့ ပြတ်တယ် တဲ့ တိုက် နေ တဲ့ လက်ရှိမှာ တော့ ကျွန်တော်တို့ ပြန် ကြည့် မယ် ဆိုရင် KNU ရဲ့ အဓိပတိ တမဟာ 9 ဆိုရင် 30 မို့ပေါ့ 2012 တက်က ဒီကနေ့ ထိ တချိန်မှာ တနတ် မပေါက်တဲ့ ခရိုင် တမဟာ အဲ့ဒီလိုပဲ တမဟာလေးမှာလည်းပဲကျွန်တော်တို့ဒီရန်သူအာဏာရှင်ကိုတစ်ချက်မှစနတ်မပေါက်ပဲနဲ့မပြစ်တဲ့တမဟာတစ်ခုရှိပါတယ်လေးနဲ့ချောက်အဲ့ဒါကြီးကလည်းရှိနေတယ်ပြောပြန်တော့လည်းပဲတိုးနင်းကဘယ်လိုပြောလဲဆိုတော့တတိယသမားတွေကသူ့ကိုမေးတယ်အဲပြောရေးဆောင်ရွက်ရှိတဲ့ဆရာဦးစောတော်နေ့ခင်ဗျာခင်ဗျားတို့ KNU အနေနဲ့စီရင်အရာကိုဘယ်လိုထိုးစစ်ဆင်ပြီးတော့မဲ့အနေထားကိုပြောပြပါဆိုတော့တိုးနေ့ကမပြောလဲဆိုတော့စနတ်မပေါက်တဲ့နီးပြူဟာနဲ့စီစဉ်နေပါတယ်တဲ့အဒါဒါဒါကျွန်တော်တို့ဒီစစ်ခွင့်ကြိမ်မြောက်ကွန်ဂရက်ရဲ့ KNU NCA အဖွဲ့ပြောရေးဆိုခွင့်ကရန်သူကိုတနတ်တစ်ချက်မှမပေါက်ဘဲနဲ့အောင်ပွဲခံမဲ့နီးပြူဟာနဲ့စီစဉ်ထားတာရှိပါတယ်ဆိုတော့တိုးနေ့ပြောတဲ့စကားကတော်တော်ကြောက်စရာက
수로 모두 세포가 레베 나타나 생일 릴라 왼쪽에 있는 마주가 저노로 시인자의 오자고 우선꼬머디 어긋하고 두발람마 토비따운 유사라 애니 아뽀마고가 레시 안에차마가 저노로 디 맞자래 바이마가 뚜바래 저노로 디 모두 세포에 로제에 쉬모에 마알라네 라띠비로 팍비로 예예니니니 저 카레고 โอ้ไม่ตื่นผู้ได้จ่านี่ล่ะเว้ยตะคาเนี่ยชวนยุ่นญาติปอกพอลูกแต่กูยินๆนี่ๆเนี่ยแผ่นเล่นตะเกเนี่ยชวนยุ่นนี่จ่าได้ดากูเปลี่ยนจิ้มมาสุญญ์เนาะดาตูนี้ปิ้วละกาเลเวดาตะนัดตะเฉ็ดมันมาปอกเป็นเนี่ยอ่อนบวยขันยะเมนี้ปิ้วหาเนี่ยลงนี่เลยสุรดาซินเสียบาซินซาจะบาซินซาเสียเลยบาเบลอะสินที่อ่อนลงมะเลยสุรดากูก็จนเราก็ต้องตะลงไม่เอาสุรเราจนเราดิเล่เสียเนี่ยจ่ามา เลสิจนรู้ปิ้วยามเลยสรแล้วเอซีเอก็เลยมาอลากะเสร็จแล้วพี่อกองเทพอนี่เด้มาอลากะตะยาวไปเปล่านี่ล่ะเอซีเอก็ไม่เป็ดกูอกองเทพอว่าดิไอ้นี่တော့เอซีเอเนี่ยเอาถ่ายาพิกก็เลยตะอ้องปลองกูก็อีอีเนี่ยตั้วพี่တော့จนรู้ดิตะยุ่งเนี่ยซะมาตั้วพี่တော့ตื้อส่งชวนเนี่ยญาญีตอมมาชวนเนี่ยสึกาเปล่านี่ดิล่ะถ้าส่วนยิงตะอ้องกระรองกูก็อเผ่ซ้นบวก ชวนด้วยไล่เนี่ยมาတော့လက်ရှိအနေထားမှာတော့အဖြေတော့မရဘူးဗျာ2023တုံးမှာကတော့ဘမတ်တက်မတော့ဂျီတက်ချုပ်ကတော့ACA ဥပ္ပထပါမဟာမိတ်ညီတော်ကိုသွားတွေ့တာကဘယ်လိုပြောမလဲဆိုတော့ခြေတလုံးဖက်ပြီးတော့ငင်းညာရင်စကားပြောမယ်ပြီးတော့ကြလဲပဲကိုပဲအုတ်ချုပ်ခွင့်လည်းပေးမယ်ဆိုတော့လေလုံးလျှော့ပြီးတော့သွားပြီးတော့ညီတော်သုံးဘွဲ့နဲ့သွားပြီးတော့ဆွေးနွေးမယ်တဲ့ဒီလောက်ကိုဒါပေမဲ့ကျွန်တော်တို
ne bi lo ma ta nang ga rong a pi ya nyin ya yi chwin nwe pwe bo bya bo ho nang ga do a se nyin ya yi ma ta yin na la na kai a long pa win ya me su le mu ne kho le bya kha ma ta au ba long ku ga a pwe song pwe go kho bo chwin nwe ja le kha ma ga sit bo jo a pwe ga belo byo le su do e di ta au ba long ku ga a pwe song pwe go kho si ya ma lo bu de di a pwe de ga a yi chin mi shi bu de โอ้เล่นแกงเอาไปไม่ใช่ป่ะเนี่ยชีวะยีเล่นแกงเอาไปป่ะเนี่ยเออดูรู้กูแล้วเว้ยถ้าเล่นแกงตัวละยีเอาไปโหลอธิมาอยู่โหลไม่เอาหรอกมะขอเนี่ยขอมะเนเนี่ยไอ้นี่တော့နိုင်ငံတော်အစ်ညဉ့်ညဉ့်ရင်ဆွေးနွေးပွဲမှာမဟာမိတ်သုံးဘွဲ့ကိုမခေါ်ဘူးဗျာဒါပေမဲ့လို့ဒီကနေ့မှာတော့မဟာမိတ်သုံးဘွဲ့ကိုမအားလားအဲဘမတ်တက်မလို့စတင်းကအမေရဲ့တက်ချုပ်ကြီးက ပွားပြီးတော့ခြေတလုံးဖက်ပြီးတော့တော်ကြီးတော့တောင်းပါမယ်သူတို့ကလည်းပဲအဲဒီမှာကိုယ်ပဲအုတ်ချုပ်ခွင့်နဲ့ပြင်းမယ်ဆိုတော့အစာမျိုးထွက်လာတယ်ဗျာဒါပေမဲ့လို့ဒီလက်ကုံသတ်တွေ့မယ်လို့ဆိုတော့လက်ရှိအနေထားမှာတော့ဒီကြားထဲမှာအပြစ်ရဖို့သူတို့ဆွေးနွေးထားပါတယ်ဒီလက်ကုံလည်းထားပြီးဆွေးနွေးမယ်တကယ်တမ်းလက်ရှိမြေပြင်မှာတော့သူတို့တွဲဆောင်ဆွေးနွေးပွဲသွားပြောလိုက်တဲ့နေ့ကပြောပြီ
你人带不会批的，第二那边带不会批的，没你也来带不会批的。除了第一带不会的，等你等你安排看哪个哪个，这个屋的就那路，你随便拿嘛，好啥？余下工的苦也习惯了啦，都中间那里挤挤挤挤，过三百年的阿尼他们死了咯。那是的，那个嘛，马拉干的皮咯，就那路你那总管呢，做对也没阿尼他干咯，没骗人的呢，就那路松山路一样。把皮来数咯，你那总管干着什么路不数路完的哩？沿路过阿边带没？带人来的呢，不帮我们咯，沿路阿没骗没？数不着，他说我都你的呢，阿些阿红帮忙呢。老抓的阿婆，哎的咯，那些阿内他妈个，也是，你啥子陪一毛的陪呢？老内的阿那些马阿拉，哎的咯，外就那路开阿牛个，乱乱零的，你啥子陪一毛的陪呢？老的 NCA， 啥可能见面工人阿婆的家来呗？个人都没有大龙，都快比你了。不如别让们来说了，没那个开阿牛阿个他家那个咯。阿三突变来的，人家那个嘛，这个呢，跟伢苗人伢阿龙变来帮助伊，他就老老来看的。阿龙年年也个变来看的，但是呢，年年也个衰不了嘛，都个朝天天的年年也衰了，就老老生那样没。阿龙阿姑那边，人家那个个变来六年来六几万的股，种种冲动太可不着，使用不着，阿使用了没？哎呀我比如你要是我读你家越比如天然有热过来越美。哎呀就那时候变得人家那个变得故事来来的故事啊是人家变的。就那时候的 KNUNCA 个配搭 ,NCA 个配搭就那时候 KNUN 热过越不出的。哎呀是人家变的第二个不行。后家嘛也要叫我出来要谈比如啊是为配比如 KNUN 热过越美。哎呀既然说现在这样分哎你说人家的干嘛用你的给人入入破时间你变来的你嘛 ,KNUNCA, 都得干看你啊如果今天比如交点东西比如看你啊如果得也看片嘛不如这里他吧哎呀就那表情那个你给你那些啊你他嘛干的都都干臭书杀用漏漏来写过来多漏没有漏臭漏来没有不过没有骗你的 ,KNUNCA, 啊不要搞的你那样吗你那些啊亲那样吗就如 ,KNU, 那个原来人那边如果你大家有点个原来大哥都走非但公公你要把我们拉就那个输赢你的把现在说到就那里 ,UNODC 说的木个把木一些我的破衣啊不要搞的呗 ,KNU 那明天嘛信你的学个骨肉喏大马苦内大马超马个跑出的累大马累马个没得米奇得大马心里的得给他就那路的狼杂用马菲亚概念路工古墓呢他就那路的往来个那累娘你的啊拍不盘不这个是那个家啊时间是吧的哎你说零年的单着嘛比方我们来路就那路有啥样的 KNU 啊那他除了那个 KNU 那些啥可能见面奥克塔的哦那他啥股德国个那么突然那个糊涂的人嘛老板会灭为不灭我用的你啊第一个那么突然那么的吧那么的嘛都个 KNU 希望也不胡说不了那么突然那么你为土为哎，但都哦，罗杰个那半年土了啊，古阿个罗杰那半年个，这也看骗你的，也有没别别没，是谁没的？哦，这也看那么的，为土为个是我们把握，是我看你，我给他骗你的。除了第三两级啊，都到一级啊来搞呢，都到古那边的，我啥给人的牛拉高龙来呗，我们东南阿叔的一天不落，天不落我落来的。第一看第一个你们说 KNU 欧洲批话的呢所以第一看第一个你们说不准第一看啊批评你的欧洲如果说第一个说欧美然后把第一个说没了不如说没了说了没说吧零一次当工人说没了吧但是那零一次当没工人多也是我被批没了不人生也没他就那路的可怕也是我那种没了没最重要嘛哎呦你给上的把这个就能能能能能说我的表情啊人家那个马戏的地图第二龙
ကိုလည်းဆန္ဒတောင်းပြီးတော့ခမည်းတော်ကလည်းခရစ်အန်ဝေကိုယ်စားလက်လောက်ပါခမည်းတော်နဲ့ဆက်ဆွဲပါကောင်းတာအတွက်အမျိုးနဲ့သာရနာဘာသာရေးနိုင်ငံရေးလူမျိုးရေးကိုပူးပေါင်းပါဝင်ယူလေနိုင်ငံတကာနဲ့ခရစ်အန်ပေါင်းတော့လုပ်မယ်ခရစ်အန်ကိုရက်ယူမယ်ဆိုတော့အဲ့ဒါလို့ဆွေးနွေးကြမယ်အဲ့ဒီတော့ခမည်းတော်ကလည်းပဲနားလေးကလည်းပါပါလီအကုန်လုံးလည်းနားလည်းပြီးသားဆိုတော့လိုက်ပြီးတော့သူတို့ခ
ကျွန်တော်နိုင်ငံရေးခေါင်းဆောင်အမျိုးသားရေးခေါင်းဆောင်လို့ပြီးတော့မူရင်းဆိုတာလုပ်ပြီးတော့ကျွန်တော်တို့ဒီကရင်မျိုးသားရဲ့ရှိတယ်။ဆင်းပေါင်း90ကတကယ်မြန်မာနိုင်ငံရေးသမိုင်းမှာဒိတ်ကြိုက်ကရင်ကအရေးပါပါတယ်အရေးလည်းကြီးပါတယ်တရင်လမ်းကောင်ဆောင်မှာနံပါတ်1တပ်ပေါင်းစုတည်းမှာလည်းနံပါတ်1တစ်ဆောင်လုံးတပ်ပေါင်းစုကိုဆက်ဆောင်လာခဲ့တာ။ဒါပေမဲ့လို့လက်ရှိအနေထားမှာတော့ဘယ်လ
ကိုင်းကောင်းဆောင်ကြီးတည်ရဲ့ဖြတ်သန်းပြီးဥဆောင်လာခဲ့တဲ့လောက်ဆောင်မှုအစီအစဉ်တွေကတခါလဲလူများလက်လက်ရေးလာကသူတို့ကခင်ခက်ချလိုက်တာအခုလည်းပဲခင်အန်ယူရက်ဆိုတာကလည်းပဲအဲ့ဒီအခုလက်ရှိကျွန်တော်တို့ဒီခင်အန်ယူကောင်းဆောင်တင်တဲ့ဒီပြန်သွားတဲ့ကိုယ်စားလှယ်နဲ့တွေ့ပြီးအဲ့ဒီမှာအတီးပြုတ်ပြီးလောက်လို့ရတဲ့ဆိုတာကတော့လောက်ကြပါဘူးမူလက်ပုံနဲ့ကျွန်တော်တို့ဒီဘုရား
look at it. Snippy Janet, go. Then the yellow will come, she don't tell me. Dago, you know, Nanelli, Topia, you are Pepiava, Tajomolo, below every pit, Camaro, a sea woman, my dead Peter Jalebe, Sinza, Sinji, Sompia, Tonsa Peter, Camaro, Lojabo, Sonia Jabo, a Jabuvale. ไอ้ที่တော့ကျွန်တော်တို့ကရင်တမျိုးသားလုံးနဲ့ပြန်လဲသိမြကြပါစေတရားတော်နီးမှန်သောကိစ္စစစ်မှန်သောဒေါ်လာရင်းနဲ့လဲအောင်မြင်မှုရပါစေမဟုတ်မှန်သောအတူအယောင်နဲ့အမျိုးသားရဲ့ဖြတ်လို့ဖြတ်စင်းနေတဲ့အဖွဲ့အစည်းနဲ့ခေါင်းဆောင်လုပ်တဲ့လူတို့ကျွန်တော်တို့ကတော့လက်မခံပါဘူးလို့ပြောချင်ရင်လည်းမြေကုန်းချုပ်ပါလေကျွန်တော်ကိုရိုနာပါဒီစုတင်ပါလေနောက်ပါပြန်ဖြစ်ကြမယ်